ပါကျွန်တော်နာမည်မီဝေးပါမွေးကနေစအခုချိန်ထိကျွန်တော်ထိမ့်သိမ်းဆောင်ရှားတာတော့ကျွန်တော်အထူးကျေးဇူးတင်ပါတယ်မဦးနဲ့အမေတချင်းဆိုတာကျွန်တော်အမေကိုတွေ့ပြီးမှစဉ်းစားပြီးမှခံစားချက်ပြည့်နေဆိုဟာပါအမေရလာဘသူမှမရင်နိုင်တာပုတ်အများဆုံးက grand final တက်ခဲ့ကျွန်တော်အရင်ပြောပါကျွန်တော်ပုတ်ပေးတဲ့ပရိသတ်တွေအားလုံးကျွန်တော်ထူးကျေးဇူးတင်ပါတယ်ပေးပြားဆုံးပိုင်ရှင်ဖြစ်မီဝေကျွန်တော် grand final မှာအားလုံးအဆင်သင့်ဖြစ်ပါပြီအများအားအဆင်သင့်ပါကျွန်တော်မွေးရမည်ကျွန်တော်ရေဟတခြင်းရွှေမွေးခြင်းပါအားလုံးကြိတ်မလို့ထင်ပါတယ်ကျွန်တော်ဝင်နှက်ဖြစ်ခင်ကျွန်တော်မတန်မဆွမ်းကြောင်းဝါနဲ့နဲ့လူချင်းလဲနောက်ပြီးတော့ကျွန်တော်အမြင်တက်လာအိမ်တလုံးဝဲပြည်သူများခင်ဗျာအခုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့မိုးညင်းကနေဒီအထိလာရောက်ရှင်ပြိုင်ရတဲ့ပြိုင်ပွဲဝင်တူဦးဖြစ်ပါလေခင်ဗျာဟုတ်ပါတယ်ပြည်သူများအားလုံးလည်းမှတ်မိကြလိမ့်မယ်လို့ယုံကြည်ပါတယ်သူကတော့မီဝေပါတယ်ဗျာညီလေးဆိုဟုတ်ခဲ့ပါတယ်သူကအမငဲခြင်းနေတယ်ကျွန်တော်ပြောခြင်းလို့ဒီညီလေးอ่ะဆိုရင်ကျွန်တော်တို့လောကထံရဲ့အထူးတောင်းကိုခံခဲ့ရပြီမလဲလုံးဝစိတ်တမကြအမလျော့ပဲနဲ့သူ့မှာရှိတဲ့ခံစားချက်တွေသူ့မှာရှိတဲ့အရေးချင်းတွေကိုရဲဝံစာနဲ့ချပြနေတယ်ကျွန်တော်ရဲ့ပြိုင်ပွဲဝင်တူဖြစ်ပါတယ်သူ့တို့လက်ခုပ်တမ်းနဲ့အားပေးကြပါအောင်ဗျာမီးဝေလို့ခေါ်ပါတယ်ခင်ဗျာအကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့เนาะညီလေးရဲ့ခံစားချက်တွေတော်တော်လေးကိုအခန်းထဲမှာပိတ်ထားခဲ့ရတာကြာပါပြီအခုချိန်မှာဒီစီဇန်နဲ့အတူသူ့ရဲ့ခံစားချက်တွေကိုပြန်ပြီးဖွင့်ထုတ်လာလို့သူကျွန်တော်ပြောပြပါရယ်ဗျအဲ့တော့ဘာဖြစ်ပါညီလေးဒီနေ့အကောင်းဆုံးညီလေးရှင်ပြိုင်သွားတဲ့ပုံမှာပရိသတ်တွေသဘောကျမှထင်ပါတယ်အဲ့တော့မမထရီဇာရဲ့ခံစားချက်တွေကိုစပြီးမေးပြပါမယ်ဗျာနော်
ခမီးဝေမိုးညင်းလေးတော့လာလဲခြင်းသွားပြီဘာဖြစ်လို့ဆိုတော့လေငါးပေါယူလေးလဲစားခြင်းねဒီလားလက်ဖက်တုပ်လေးလဲစားခြင်းねခန်းငော်ပန်းလေးလဲပန်းခြင်းねအဆုံးပါသွားတယ်နော်အဆုံးပါသွားတယ်ခမီးဝေကလေးဟိုမတန်ပေမဲ့စွန့်ကြတဲ့ညီကိုမောင်နှမတွေအတွက်ရှေ့ဆောင်လမ်းပြအဖြစ် Myanmar's Got Talent 2018ရဲ့ final stage ပေါ်မှာဖျော်ဖြေသွားရလို့ထွေးစမ်းမြင်ပါတယ်ဆွေးနွေးပါလေအဲ့တော့အားလုံးရဲ့ voting တွေအများကြီးနဲ့ပျော်ရွှင်နိုင်ပါစေလို့မော်ဖီဇာဆုမွန်ကောင်းတောင်းပေးပါတယ်နော်ဆွေးဆွေးများကြီးတင်ပါတယ်ညီလေးမော်ဖီဇာပြည့်တဲ့ဆုနဲ့ပြေးပါစေရနော်ဟုတ်ကဲ့ပါကိုမောင်မောင်ကြီးရဲ့အစိတ်တခွန်အားပေးတဲ့မြေတားစကားလည်းကြားကြပါရဗျအဲ့လိုမျိုးနော်အမှုပညာကိုမရရတဲ့နည်းနဲ့ကိုဖော်ထုတ်နိုင်တယ်သူပြိုင်ပွဲတော့ချောက်မှာလည်းသူရဲ့ကိုယ်ပိုင်တန်စင်တခြင်းလေးတွေပဲသူကဆက်ဆိုပြီးတော့ဖျော်ဖြေသွားတာနော်ရှင်ပြိုင်သွားတာဆိုတော့ဒီလိုရေချင်းလေးတွေနဲ့အမြဲတမ်းကိုင်းနော်ဒီပွဲမှာလည်းအကောင်ဆုံးဖြစ်ပါစေဗိုလ်တင်းလည်းများရပါစေဂီတာကိုလည်းအမြဲတမ်းအဲ့လိုမျိုးလူတွေကိုပျော်ရွှင်မှုတွေအေးချမ်းမှုတွေဖန်တီးပေးနိုင်ပါစေနော်ဘုံမီဝေအောင်မြင်ပါစေဗျကျေးဇူးများတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာပြည့်စုံနေပြပါစေညီလေးဦးတည်ရဲ့သုံးသပ်မှုလေးလည်းသိချင်ပါတယ်ခင်ဗျာဟုတ်ပါတယ်ဂီတာကိုလက်နဲ့တီးဖို့တော့တော်တော်ခဲရင်ပါတယ်ကျွန်တော်ငငယ်တော့တော်တော်ကြိုးစားကြင့်ယူပါပါအာကိုလက်မရှိတဲ့အချိန်မှာရှိတဲ့ခြေတော်လေးနဲ့ရအောင်တီးပြီးတော့ဥပညာဖန်တီးနိုင်တာ creative ပါပဲ။မိုးညင်းရှေ့မှာအမေးစသဖြင့်ကိုပိုင်တန်စင်လေးတွေနဲ့ဖြောပြသွားတာဟိုကြည့်ရတာရောနားထောင်ရတာတော့ကျွန်တော်တို့မှရသားတစ်ခုရစေပါတယ်။ဘုရင်နဲ့အားကြီးရပါစေ။ကျေးဇူးတင်ပါမြန်မာစကတလန်ရဲ့တခြား Golden Buzzer ရဲ့စွမ်းရည်ကိုကြည့်ရှုခြင်းသေးတယ်ဆိုလို့ရှိရင် Subscribe ဆိုတဲ့ click လေးကိုနှိပ်ပြီးတော့ဆက်လက်ကြည့်ရှုအားပေးနိုင်ပါတယ်။ပြေးသိမ့်နှိပ်သိမ့်လေးမယ်လို့ရင်းရင်းအမခံပါတယ်။